Arahang Bhahi Anda Zayam Dugadang Amidang Virazang Lalidang Adulang Saranang Dibaubatamang Yamagang Dukhadang Taranang Panamami Zinang Ke Alok Chibi Sudama Arahang Bhahi Anda Zayam Dugadang Amidang Virazang Lalidang Adulang Saranang Dibaubatamang Yamakang Dukhadang Taranang Panamami Zinang Chakau Bhabao Arahang Bhahi Anda Zayam Dugadang Amidang Virazang Lalidang Adulang Saranang Dibaubatamang Yamakang Dukhadang Taranang Panamami Zinang Arahang Buddha Dugo Kanyuro Mudaido Myaswa Phayago Panamami Shiko Ai Bhahi Anda Zayang Adun Abayango Auno Mudo Myaswa Phayago Panamami Shiko Ai Dugadang Kauno Zagago Hobyo Dato Myaswa Phayago Panamami Shiko Ai Nauga Amidang Virazang Lalidang Adulang Amidang Manai Sin Nai Li Dago Vyadi Hachido Myaswa Phayago Panamami Shiko Ai Virazang Kilida Myu Kino Mudo Myaswa Phayago Panamami Shiko Ai Lalidang Tinde Tabero Mudo Myaswa Phayago Panamami Shiko Ai Adulang Adumasido Myaswa Phayago Panamami Shiko Ai Udadiya Ajang Saranang Dibaubatamang Yamagang Eriosa Saranang Ajin Saranane Bizono Mudo Myaswa Phayago Panamami Shiko Ai Dibaubatamang Bondomana Gileda Nyi Iro Myaswa Phayago Tiga Dombo Bhawaga Bong Ti Bhawa Bondoma Upadama Gileda Nyina Dibaubatamang Bondomana Gileda Nyi Iro Myaswa Phayago Panamami Shiko Ai Yamagang Yemi Asong Dago Vyari Hanin Bizono Myaswa Phayago Panamami Shiko Ai Nausong Bara Dukhadang Taranang Panamami Zinang Erimet Kono Doma Dukhadang Chanago Bizwan Naino Myaswa Phayago Dukhaga Chanago Dhamigaro Bizwan Naine Dukhandaradi Di Dukhado Dukhadang Chanago Bizwan Naino Myaswa Phayago Panamami Shiko Ai Taranang Gugwe Athaya Phito Myaswa Phayago Panamami Shiko Ai Zinang Mangabago Aung Nino Myaswa Phayago Panamami Shiko Ai Aboya Gathali Takau Sulai Bang Arahang Bhahi Anda Zayam Dugadang Amidang Virazang Lalidang Adulang Saranang Dibaubatamang Yamagang Dukhadang Taranang Panamami Zinang Digathali Go Gomuno Mandali Yadeji Ukhandi Sura Jamu Jalan Yadeji Ukhandi Amye Shiko Yadeji Ukhandi Sura Atharana Uzin Libo Dua Yamedin Mu Ainali Yuaga Yamedin Ashibe Shandong Nibo Te Biro Teari Jin Nabanja Teari Pao De Lu Suare Teari Pao Do Nga Tadana Bume Nga Dwedo Teari Pao Bi
သာသနာပြုမယ်ဒါပေမဲ့လို့ဘုန်းကြီးဘဝနဲ့ဆိုတော့ဗတ်ဆန်နေပါဒီလဲကံရမတော်ဘူးယသိဝိမယ်ဆိုပြီးတော့ဥစဉ်ဘဝကနေပြီးတော့ယသိဝိပြီးတော့မန္တလေးလာတဲ့သူကမန္တလေးအဲ့ဒီခေတုံသာသနာပိုင်ဆရာတော်ကြီးကတောင်တွင်သာသနာပိုင်နဲ့တောင်တွင်ကျောင်းတိုက်ကအဲ့ဒီဆရာတော်ကြီးကြီးသွားဆရာတော်ဖျားတပည့်တော်ယသိကြီးဥခန္တီပါဖျားတပည့်တော်သာသနာပြုမလို့ပါဖျားကြီးတည်မယ်ဖျားကျောင်းလေးဆောက်မယ်ဖျားအိုးကျောင်းအိုးကြီးပြင်မယ်ဖျားစောင်းနှန်းကြီးဆောက်ပါမယ်အဲ့လိုသာသနာပြုပါမယ်တပည့်တော်မန္တလေးတောင်ကြီးမယ်နေရာလေးတနေရာပေးပါလို့တောင်းတယ်တောင်းတော့သာသနာပိုင်ဆရာတော်ကြီးကဥခန္တီခမရလည်းကြုံမမြင်ဘူးခုမှမြင်တာခမရဘယ်လောက်အစွမ်းတတ္တိရှိလို့သာသနာပြုနိုင်မယ်မပြုနိုင်ဘူးမသိရဘူးအဲ့တော့ခမရတတ္တိလေးအစွမ်းလေးနည်းနည်းပြသမ်းပါလို့ယုံမြင်ရအောင်လက်တွေ့ပြသမ်းကြဆိုဆရာတော်ဘာကြည့်ကျင်တာတော့ဘယ်လိုသိကျင်တာတော့လို့မေးတယ်ကဲနေ့ပြင်ကတန်ခါ900ဆုံးကတ်ခြင်းတယ်ကျွေးနိုင်မှာမလားကျွေးနိုင်ပါလေဗျာ900လည်းကျွေးနိုင်တယ်1000လည်းကျွေးနိုင်ပါလေဗျာကဲဒီလိုဆိုရင်တပည့်တော့တန်ခါ900ပင့်ထားလိုက်မယ်ကိုတော့ပြင်ပြီးတော့ကျွေးပြီးတော့တပည့်တော့ပင့်ထားမယ်ဆိုပြီးတော့ဦးဇင်းနေကိုရင်နေတန်ခါ900စာရေးပြီးတော့ပင့်ပေါ့ပင့်လိုက်တော့ဥခန္တီကတပည့်တော့အိတ်ဖူရလေးတနေရာတော့ညာအိတ်ဖူရလေးပေးပါဗျာဆိုအခန်းတစ်ခန်းတောင်းခန္ဓာရသူပစ္စည်းလေးထားပြီးတော့ဖျားရှိသွားသတိစိတ်နေရတယ်သူကသတိစိတ်ဘုလိုညာနေတယ်ပဲစွန်ချက်မဲ့ပြုံးမဲ့လူတွေတယောက်မှမလာဘူးညလည်းမလာ9နာရီ10နာရီလည်းမလာ12နာရီနာပြန်တစ်ချက်နှစ်ချက်ဘာမှမလာဘူးတယောက်မှမလာဘူးအဲ့တော့ဆရာတော်ကြီးကတော့တို့တော့ဥခန္တီကလိန်ပြီးနဲ့တူဟေးတို့တော့ဘုန်းကြီးတွေလည်းပြင်ပြီးသားဖြစ်နေပြန်ပိတ်လို့လည်းမဖြစ်ကဲဖြစ်ချင်ဟာဖြစ်ကွာဆိုပြီးတော့ဒီတိုင်းထားညမနေ့ကင်း4နာရီထိုးလောက်ကြမှာသူကကြီးစီလေးတိုးဝေးနဲ့တီးပြီးတော့အမျှဝေးတဲ့အဲ့ကြမှာဒကာရီဒကမတွေဆုံးအုပ်တွေထမ်းပြီးတော့တချို့ကရွက်ပြီးတော့လာကြတယ်ဒါတော့မှအမလီတော်ကြီးဟေးဆုံးအုပ်ပြီးတော့လာခဲ့ဆိုပြီးတော့ဦးဇင်းတွေကိုရင်တွေကလှည့်ကြနော်ဆုံးအုပ်ပေါင်း1000ကျော်လာတဲ့တန်ခါပင့်ထားတာက900ဆုံးအုပ်က1000ကျော်ဆိုတော့ပိုးတောင်မှနေတာပေါ့အဲ့ကြမှာသာသနာပိုင်ဆရာတော်ကြီးကဥခန္တီခင်ဗျာစွန့်နေဗျာဆိုပြီးတော့တဏှာမန္တလေးတောင်ကြီးပေးလိုက်နော်အဲ့ဒီဥခန္တီကဒီလိုနဲ့ဖရာကြီးအကြောင်းနေတဲတယ်သာသနာပြုတယ်မန္တလေးတောင်ရောက်ဖူးကြတယ်မဟုတ်လားဆောင်းနှန်းကြီးတွေများတန်ဆောင်းနှန်းကြီးတွေနော်လောက်ထားတယ်ရန်ကင်းတောင်ဟိုမန်းဆက်တော်တောင်ဒီလိုဟာတွေသူကအကုန်လျှောက်ပြီးတော့နိုင်ငံလုံးလုပ်တယ်ဘေးနိုင်ငံညာကကုမ္ပဏီတွေကတောင်မှဥခန္တီကဆိုရင်လူချင်းသွတ်တေးတန်တွေဘီလန်မြေတွေအကျွေးပေးတယ်သူယုံကြည်လို့မို့လို့နော်နာဥခန္တီကသခိုင်းတောင်ရုံမဲ့ဝချက်မင်းကြောင်ဆိုတဲ့ဆရာတော်ကြီးတစ်ပါးရှိကြားဘူးလားပြောတာဥခန္တီကအဲ့ဒီကြောင်သွားတယ်ဝချက်မင်းကြောင်ဆရာတော်ကြီးနာမည်ကျော်လို့သွားဝချက်မင်းကြောင်ဆရာတော်ကြီးကဟာဥခန္တီကြွလာတဲ့ဟေးယသိကြီးဥခန္တီလာတဲ့လဖကြီးတို့အမီးတို့လောက်ကြပါဟဲ့ဆိုပြီးတော့သူတကားလေးတို့မတွေခိုင်းပြီးတော့ကျွေးမွေးတယ်အခမ်းပြီးတော့မင်းကြောင်ဆရာတော်ကြီးကဥခန္တီခင်ဗျာနာမည်ကျော်တယ်ဗျာတနိုင်ငံလုံးကျော်တယ်ခင်ဗျာအလွန်တကူးရှိတယ်စွန့်တယ်လို့ခင်ဗျာကျုပ်ကဒီနားနဲ့တော့ကြားဘူးပြီမျက်လုံးနဲ့မြင်ရင်လားခင်ဗျာဘယ်လောက်စွန့်တယ်ဆိုတော့ကျုပ်ပြသမှာလို့ပြောတယ်ဒီလိုဆိုရင်တဏှာကြီးဆိုင်ပါဗျာတဏှာကြီးပါကြတာမှလို့ဆိုင်နေဗျာဒါနဲ့သူကဥခန္တီကဒီလိုဖျားရှိနေထိုင်လေးခင်းပြီးတော့ပရိစိတ်တဲ့သူကဒီလိုလေးပရိစိတ်တော့45မိနစ်ရှိရဲ့အခါကျကဲတပြီးတော့ပရိစိတ်ခဲ့ပါပြီဗျာခင်ဗျာပရိစိတ်လေးဘာထူအောင်ညာခုနလည်းဒါခုလည်းဒါဘာထူလို့ညာခင်ဗျာအစွမ်းမပေါ်ဘူးလို့ပြောတာပေါ့ဆရာတော်တပည့်တော်ကတဏှာကြီးဆိုင်ပါလို့ပြောတယ်လေခုတဏှာကြီးမှမရှိသေးပဲနဲ့45မိနစ်ရှိရဲ့15မိနစ်လိုပါသေးတယ်ဗျာ15မိနစ်လောက်တော့ဆိုင်မအောင်ပြောတယ်အေးဆိုင်မဆို
15 မိနစ်လောက်ကြာတော့လူတယောက်ကောင်းကောင်းစားနဲ့တောင်ရှိပစိုးနဲ့တိုက်ပုံအင်းကြီးနဲ့တကယ်မင်းကြီးမင်းသားကြီးကြာနေတာလာတယ်ယတိဥခန္တီလှူခြင်းလို့ပါဖျားဆိုတော့ဟောတာယတိဥခန္တီပါပဲဗျာအဲ့နဲ့သူကအထုပ်တစ်ထုပ်ပြီးလှူသွားတယ်အဲ့ဒီအထုပ်ဖြီးကြည့်လိုက်တဲ့အခါရွှေရင်းက108ပြားပါတယ်နော်အဲ့တော့ဥခန္တီကရှောက်တယ်ကဲတပည့်တော့အစွမ်းမြင်းပြီးလို့မှုလားဗျာတပည့်တော့သာသနာပြုနေတာတခါတလေမဲ့ပိုက်ဆံတပြားမှမရှိပါဘူးဗျာတပည့်တော့ဂရီးစိတ်လိုက်ရင်လူကျင်တာအကုန်ရဗျာဒါနဲ့သာသနာပြုတာပါလို့ပြောတယ်အဲ့တော့ဝချက်မင်းကြောင့်ဆရာတော်ကြီးကလားဥခန္တီခမည်းကလက်တွေ့ပြတော့ကျုပ်ကလည်းလက်တွေ့ပြပါအောင်မယ်ဗျာဆိုသူကလည်းပရိသွားစိတ်တယ်ခမည်းလို့ပေါ့တနာကြီးဆိုင်ရိုးလို့ပြောတယ်တနာကြီးဆိုင်45မိနစ်ရှိတော့သူကလည်းပဲထလာကဲဥခန္တီကျုပ်လည်း45မိနစ်ရှိပြီခမည်းလို့ပေါ့15မိနစ်တော့ဆိုင်ဝုံတော့လို့ပြောဥခန္တီကလည်းဆိုင်ခဏလောက်ကြာတော့လူ2ယောက်ဟောလောက်ကြီးနှစ်ဖက်စာလောက်ရှိတဲ့အထုပ်ကြီးတစ်ထုပ်လေးထမ်းချလာတာရှိကတယောက်နောက်ကတယောက်တဘိုးကြီးနဲ့လေကောင်အထုပ်ကြီးထားပြီးတော့ထမ်းဝချက်မင်းကြောင့်ဆရာတော်ကြီးလှူခြင်းလို့ပါဗျာဆိုအဲ့ဒီအထုပ်ကြီးလှူတဲ့သူကဖြီးကြည့်လိုက်တဲ့အခါသင်္ကန်းအစုံ108စုံနဲ့နော်ကဲခင်ဗျားလူပေါ့ဗျာကျုပ်လည်းပဲအဲ့လိုသာသနာပြုနေတာပါပြီးတော့ဒါတဲ့ခင်ဗျားကဗရီးစိတ်တော့ဘာစိတ်တာတော့ပြီးတော့တပည့်တော်ပရိစိတ်တာကအခုဝေးထားတဲ့စာရဲ့အရဟံဘဟိအန္တာဇယံဒုက္ကတံအမိတံဝိရဇံလလိတံအတုလံစရဏံတိဘဝပါတမံယမကံဒုက္ခဒံတရဏံပဏမာမိဇိနံဆိုပရိတလုံးချလိုက်တာပေါ့နော်အဲ့လိုနဲ့108လုံးချလိုက်45မိနစ်တော့ကြာတယ်အဲ့ဒါစိတ်ပါတယ်ဆိုကျုပ်ကလည်းအဲ့ဒါပဲစိတ်တာလို့ပြောတယ်တော့သူတို့2ယောက်ချင်းတူးနေကြတယ်အဲ့တော့အဲ့ဒီဟာစိတ်တဲ့ပုဂ္ဂိုလ်တွေကဓနသိတိပေါက်တယ်လို့လူကျင်တာရတယ်လို့ဆိုရတယ်ခုပရိသတ်တွေလည်းစိတ်ကြပါရာနော်ကဲတစ်ခေါက်လောက်ဆိုးပြသမအောင်ဘုံဘုံအရဟံဝိအန္တာဇယံဒုက္ကတံအမိတံဝိရဇံဒါလိတံအတုလံစရဏံတိဘဝပါတမံယမကံဒုက္ခဒံတရဏံပဏမာမိဇိနံအဲ့ဒါဓနတိတိဂါထာတဲ့ယတိကြီးဥခန္တီဝချက်မင်းကြောင့်ဆရာတော်တို့တစ်လုံးစိတ်သွားတဲ့ဂါထာလေးပေါ့ဗျာနော်ရှေးဆရာတော်တွေလည်းရေးသွားကြလို့ပေါ့ပါဠိတော်တွေအထက်ကထာတွေဒီဃာတွေတော့ဒီဂါထာလေးမတွေ့မိဘူးနော်မတွေ့လည်းပဲဒါစွန့်လို့ရှိရင်ပြီးတာပဲမဟုတ်လားအစောတက်ပြီးရှိရင်လူရင်းပါပဲအရဟံဘဟိအန္တာဇယံဒုက္ကတံအမိတံဝိရဇံလလိတံအတုလံစရဏံတိဘဝပါတမံယမကံဒုက္ခဒံတရဏံပဏမာမိဇိနံကဲအလုံးဖြည်းဖြည်းဆိုသားမှာအရဟံဘဟိအန္တာဇယံဒုက္ကတံအမိတံဝိရဇံလာလိတံအတုလံစရဏံတိဘဝပါတမံယမကံဒုက္ခဒံတရဏံပဏမာမိဇိနံတစ်ခေါက်ဖတ်ပါဦးအရဟံဘဟိအန္တာဇယံဒုက္ကတံအမိတံဝိရဇံလာလိတံအတုလံစရဏံတိဘဝပါတမံယမကံဒုက္ခဒံနရဏံပဏမာမိဇိနံအရဟံဘုသောသူကိုခံယူတော်မူတိုက်တော်မြတ်စွာဘုရားကိုပဏမာမိရှိခိုးပါ၏ဘဟိအန္တဇယံ
အတွန်းအပါယံကိုအောင်တော်မူသောမြတ်စွာဘုရားကိုဗန္ဓမာမိရှိခိုးပါ၏ဒုက္ကတံကောင်းသောစကားကိုဟောပြောတတ်သောမြတ်စွာဘုရားကိုဗန္ဓမာမိရှိခိုးပါ၏နောက်ကအာမိတံဝိရဇံလလိတံအတုလံအာမိတံမနိုင်ရှင်နိုင်သည့်တကိုးပြာတိဟာရှိတော်မြတ်စွာဘုရားကိုဗန္ဓမာမိရှိခိုးပါ၏ဝိရဇံကိလေသာမြူကင်းတော်မူသောမြတ်စွာဘုရားကိုဗန္ဓမာမိရှိခိုးပါ၏လလိတံတင့်တဲ့တပ်ပေတော်မူသောမြတ်စွာဘုရားကိုဗန္ဓမာမိရှိခိုးပါ၏အတုလံအတုမရှိသောမြတ်စွာဘုရားကိုဗန္ဓမာမိရှိခိုးပါ၏ဘုတတ္တယအကြောင်းစရဏံတိဘဝုပါသမံယမကံအဲ့ဒီဥစ္စာစရဏံအကျင့်စရဏနှင့်ပြည့်စုံတော်မူသောမြတ်စွာဘုရားကိုဗန္ဓမာမိရှိခိုးပါ၏တိဘဝုပသမံဘုံတုံးပါ၌ကိလေသာငြိမ်းဤတော်မြတ်စွာဘုရားကိုတိကသုံးပေါ့ဘဝကဘုံတိဘဝဘုံသုံးပါဥပသမကိလေသာငြိမ်းတာတိဘဝုပသမံဘုံသုံးပါး၌ကိလေသာငြိမ်းဤတော်မြတ်စွာဘုရားကိုဗန္ဓမာမိရှိခိုးပါ၏ယမကံရေမီအစုံအစုံတကိုးပြာရီဟာနှင့်ပြည့်စုံသောမြတ်စွာဘုရားကိုဗန္ဓမာမိရှိခိုးပါ၏နောက်ဆုံးပါရဒုက္ခတံတရဏံဗန္ဓမာမိဇိနံအဲ့ဒီမဲ့ဂုဏ်တော်သုံးပါးဒုက္ခတံချမ်းသာကိုပေးစွာနိုင်သောမြတ်စွာဘုရားကိုဒုက္ခကချမ်းသာကိုဓမ္မလေးကတော့ပေးစွာနိုင်တယ်ဒုက္ခံတရာတိတိဒုက္ခတော်ဒုက္ခတံချမ်းသာကိုပေးစွာနိုင်သောမြတ်စွာဘုရားကိုဗန္ဓမာမိရှိခိုးပါ၏တရဏံကိုယ်ွယ်အားထားရဖြစ်သောမြတ်စွာဘုရားကိုဗန္ဓမာမိရှိခိုးပါ၏ဇိနံမင်္ဂပါကိုအောင်လုံးမြင်သောမြတ်စွာဘုရားကိုဗန္ဓမာမိရှိခိုးပါ၏အပေါ်ဟာဂါထာလေးတစ်ခေါက်ဆိုလိုက်ပါဦးအရဟံဗိအန္တာဇယံဒုက္ကတံအမိတံဝိရဇံလာလိတံအတုလံစရဏံဣဘဝုပါသမံယမကံဒုက္ခတံတရဏံဗန္ဓမာမိဇိနံဒီဂါထာလေးကိုဘုံဘုံတို့မန္တလေးယသိကြီးဥခန္တီဆိုတာကြားမှုကြလားပြောတာယသိကြီးဥခန္တီကအမြဲရှိခိုးတဲ့ယသိကြီးဥခန္တီဆိုတာအစတုန်းကတော့ဥစဉ်လေးပေါ့သူကရမဲသင်းမြို့အိနာလေးရွာကရမဲသင်းရဲ့အရှိပဲရှမ်းတောင်ကြီးပေါ့တဲ့ပြီးတော့တရားကြီးကျင့်နောက်ပိုင်းကျတရားကြီးပေါက်ရောက်တယ်လို့ဆိုပါတယ်တရားကြီးပေါက်ရောက်တော့ငါသာသနာပြုမယ်ငါအတွက်တော့တရားကြီးပေါက်ရောက်ပြီးသာသနာပြုမယ်ဒါပေမဲ့လို့ဘုန်းကြီးဘဝနဲ့ဆိုတော့ဗတ်ဆန်လေးပါးလေးလဲကင်ရမတော်ဘူးယသိဝိမယ်ဆိုပြီးတော့ဥစဉ်ဘဝကနေပြီးတော့ယသိဝိပြီးတော့မန္တလေးလာတဲ့သူကမန္တလေးအဲ့ဒီခေတ်ကသာသနာပိုင်ဆရာတော်ကြီးကတောင်တွင်သာသနာပိုင်နဲ့တောင်တွင်ကျောင်းတိုက်ကအဲ့ဒီဆရာတော်ကြီးကြီးသွားဆရာတော်ဖျားတပည့်တော်ယသိကြီးဥခန္တီပါဖျားတပည့်တော်သာသနာပြုမလို့ပါဖျားကြီးတည်မယ်ဖျားကျောင်းလေးဆောက်မယ်ဖျားအိုးကျောင်းအိုးကြီးပြင်မယ်ဖျားစောင်းနှန်းကြီးဆောက်ပါမယ်အဲ့လိုသာသနာပြုပါမယ်တပည့်တော်မန္တလေးတောင်ကြီးမယ်နေရာလေးတနေရာပေးပါလို့တောင်းတယ်တောင်းတော့သာသနာပိုင်ဆရာတော်ကြီးကဥခန္တီခမရလည်းကြုံမမြင်ဘူးခုမှမြင်တာခမရဘယ်လောက်အစွမ်းတတ္တိရှိလို့သာသနာပြုနိုင်မယ်မပြုနိုင်ဘူးမသိရဘူးအဲ့တော့ခမရတတ္တိလေးအစွမ်းလေးနည်းနည်းပြသမ်းပါလို့ပြုံမြင်ရအောင်လက်တွေ့ပြသမ်းကြဆိုဆရာတော်ဘာကြည့်ကျင်တာတော့ဘယ်လိုသိကျင်တာတော့လို့မေးတယ်ကဲနေ့ပြင်ကတန်ခါ900ဆုံးကတ်ခြင်းတယ်ကျွေးနိုင်မှာမလားကျွေးနိုင်ပါလေဗျာ900လည်းကျွေးနိုင်တယ်1000လည်းကျွေးနိုင်ပါလေဗျာ
ကဲဒီလိုဆိုရင်တပည့်တော်တန်ခါ900ပင့်ထားလိုက်မယ်ကိုတော့ပြင်ပြီးတော့တွေးပြီးတော့တပည့်တော်ပင့်ထားမယ်ဆိုပြီးတော့ဦးဇင်းနေကိုရင်နေတန်ခါ900စာရေးပြီးတော့ပင့်ပေါ့ပင့်လိုက်တော့ဥက္ခန္တီကတပည့်တော်အိတ်ဖူရလေးတဏီရတော့ညာအိတ်ဖူရလေးပေးပါဗျာဆိုအခန်းတစ်ခန်းတောင်းခန်းရတော့သူပစ္စည်းလေးထားပြီးတော့ဖះရှိတွားပရိစိတ်နေရတယ်သူကပရိစိတ်ဘုလိုညာနေတယ်ပဲစွန်ချက်မဲ့ပြုံးမဲ့လူတွေတယောက်မှမလာဘူးညလည်းမလာ9နာရီ10နာရီလည်းမလာ12နာရီနာပြန်တစ်ချက်နှစ်ချက်ဘာမှမလာဘူးတယောက်မှမလာဘူးအဲ့တော့ဆရာတော်ကြီးကတော့တို့တော့ဥက္ခန္တီကလိန်ပြီးနဲ့တူဟေးတို့တော့ဘုန်းကြီးတွေလည်းပြင်ပြီးသားဖြစ်နေပြန်ပိတ်လို့လည်းမဖြစ်ကဲဖြစ်ချင်ဟာဖြစ်ကွာဆိုပြီးတော့ဒီတိုင်းထားညမနေ့ကင်း4နာရီထိုးလောက်ကြမှာသူကကြီးစီလေးတိုးဝေးနဲ့တီးပြီးတော့အမျှဝေးတဲ့အဲ့ကြမှာဒကာရီဒကမတွေဆုံးအုပ်တွေထမ်းပြီးတော့တချို့ကရွက်ပြီးတော့လာကြတယ်ဒါတော့မှအမလီတော်ကြီးဟေးဆုံးအုပ်ပြီးတော့လာခဲ့ဆိုပြီးတော့ဦးဇင်းတွေကိုရင်တွေကလှည့်ကြနော်ဆုံးအုပ်ပေါင်း1000ကျော်လာတဲ့တန်ခါပင့်ထားတာက900ဆုံးအုပ်က1000ကျော်ဆိုတော့ပိုးတောင်မှနေတာပေါ့အဲ့ကြမှာသာသနာ့ပိုင်းဆရာတော်ကြီးကဥက္ကန္တီခင်ဗျာစွန့်နေဗျာဆိုပြီးတော့တဏီယာမန္တလေးတောင်ကြီးပေးလိုက်နော်အဲ့ဒီဥက္ကန္တီကဒီလိုနဲ့ဖရာကြီးအကြောင်းနေတဲတယ်သာသနာပြုတယ်မန္တလေးတောင်ရောက်ဖူးကြတယ်မဟုတ်လားဆောင်းနှန်းကြီးတွေများတန်ဆောင်းနှန်းကြီးတွေနော်လောက်ထားတယ်ရန်ကင်းတောင်ဟိုမန်းဆက်တော်တောင်ဒီလိုဟာတွေသူကအကုန်လျှောက်ပြီးတော့နိုင်ငံလုံးလုပ်တယ်ဘေးနိုင်ငံညာကကုမ္ပဏီတွေကတောင်မှဥက္ကန္တီကဆိုရင်လူချင်းသွတ်တေးတန်တွေဘီလန်မြေတွေအကျွေးပေးတယ်သူယုံကြည်လို့မို့လို့နော်နာဥက္ကန္တီကသခိုင်းတောင်ရုံမဲ့ဝချက်မင်းကြောင်ဆိုတဲ့ဆရာတော်ကြီးတစ်ပါးရှိကြားဘူးလားပြောတာဥက္ကန္တီကအဲ့ဒီကြောင်သွားတယ်ဝချက်မင်းကြောင်ဆရာတော်ကြီးနာမည်ကျော်လို့သွားဝချက်မင်းကြောင်ဆရာတော်ကြီးကဟာဥက္ကန္တီကြွလာတဲ့ဟေးရသေးကြီးဥက္ကန္တီလာတဲ့လဖိတို့အမီးတို့လောက်ကြပါဟဲ့ဆိုပြီးတော့သူတကားလေးဒီမှာဒီခိုင်းပြီးတော့ကျွေးမွေးတယ်အခမ်းပြီးတော့မင်းကြောင်ဆရာတော်ကြီးကဥက္ကန္တီခင်ဗျာနာမည်ကျော်တယ်ဗျာတနိုင်ငံလုံးကျော်တယ်ခင်ဗျာအလွန်တကူးရှိတယ်စွန့်တယ်လို့ခင်ဗျာကျုပ်ကဒီနားနဲ့တော့ကြားဘူးပြီမျက်လုံးနဲ့မြင်ရင်လားခင်ဗျာဘယ်လောက်စွန့်တယ်ဆိုတော့ကျုပ်ပြသမှာလို့ပြောတယ်ဒီလိုဆိုရင်တဏှာကြီးဆိုင်ပါဗျာတဏှာကြီးပါကြတာမှလို့ဆိုင်နေဗျာဒါနဲ့ तू ကဥက္ကန္တီကဒီလိုဖျားရှိနေထိုင်လေးခင်းပြီးတော့ပရိစိတ်တဲ့ तू ကဒီလိုလေးပရိစိတ်တော့45မိနစ်ရှိရဲ့အခါကျကဲတပြီးတော့ပရိစိတ်ခဲ့ပါပြီဗျာခင်ဗျာပရိစိတ်လေးဘာထူအောင်ညာခုနလည်းဒါခုလည်းဒါဘာထူလို့ညာခင်ဗျာအစွမ်းမပေါ်ဘူးလို့ပြောတာပေါ့ဆရာတော်တပည့်တော်ကတဏှာကြီးဆိုင်ပါလို့ပြောတယ်လေခုတဏှာကြီးမှမရှိသေးပဲနဲ့45မိနစ်ရှိရ15မိနစ်လိုပါသေးတယ်ဗျာ15မိနစ်လောက်တော့ဆိုင်ပါအောင်ပြောတယ်ဆိုင်ပါဆို15မိနစ်လောက်ကြာတော့လူတယောက်ကောင်းမွန်စားနဲ့တောင်ရှိပစိုးနဲ့တိုက်ပုံအင်းကြီးနဲ့တကယ်မင်းကြီးမင်းသားကြီးကြာနေတာလာတယ်ယတိဥက္ခန္တီလူကျင်လို့ပါဖျားဆိုတော့ဟောတာယတိဥက္ခန္တီပါပဲဗျာအဲ့နဲ့သူကအထုပ်တစ်ထုပ်ပြီးလှူသွားတယ်အဲ့ဒီအထုပ်ဖြီးကြည့်လိုက်တဲ့အခါရွှေရင်းက108ပြားပါတယ်နော်အဲ့တော့ဥက္ခန္တီကရှောက်တယ်ကဲတပည့်တော့အစွမ်းမြင်းပြီးလို့မှုလားဗျာတပည့်တော့သာသနာပြုနေတာတခါတလေမဲ့ပိုက်ဆံတပြားမှမရှိပါဘူးဗျာတပည့်တော့ဂရီးစိတ်လိုက်ရင်လူကျင်တာအကုန်ရဗျာဒါနဲ့သာသနာပြုတာပါလို့ပြောတယ်အဲ့တော့ဝချက်မင်းကြောင်ဆရာတော်ကြီးကလားဥက္ကန္တီခင်ဗျားကလက်တွေ့ပြတော့ကျုပ်ကလည်းလက်တွေ့ပြပါအောင်မယ်ဗျာဆိုသူကလည်းပရိသွားစိတ်တဲ့ခင်ဗျားလို့ပေါ့တဏှာကြီးဆိုင်ရိုးလို့ပြောတယ်တဏှာကြီးဆိုင်45မိနစ်ရှိတော့သူကလည်းပဲထလာကဲဥက္ကန္တီကျုပ်လည်း45မိနစ်ရှိပြီခင်ဗျားလို့ပေါ့15မိနစ်တော့ဆိုင်ဝုံတော့လို့ပြောဥက္ကန္တီကလည်းဆိုင်ခဏလောက်ကြာတော့လူ2ယောက်ဟောလောက်ကြီးနှစ်ဖက်စာလောက်ရှိတဲ့အထုပ်ကြီးတစ်ထုပ်လေးထမ်းချလာတာရှိကတယောက်နောက်ကတယောက်တဘိုးကြီးနဲ့လေကောင်အထုပ်ကြီးထားပြီးတော့ထမ်း
ဝချက်မင်းယောင်ဆရာတော်ကြီးလှူခြင်းလို့ပါဗျာဆိုအဲ့ဒီအထုပ်ကြီးလှူတဲ့သူကဖြီးကြည့်လိုက်တဲ့အခါသင်္ကန်းအစုံ100နဲ့8စုံနဲ့နော်ကဲခင်ဗျားလူပေါ့ဗျာကျုပ်လည်းပဲအဲ့လိုသာသနာပြုနေတာပါပြီးတော့ဒါတဲ့ခင်ဗျားကဗရီးစိတ်တော့ဘာစိတ်တာတော့ပြီးတော့တပည့်တော်ဗရိစိတ်တာကအခုဝေးထားတဲ့စာရဲ့အရဟံဘဟိအန္တာဇယံဒုက္ကတံအမိတံဝိရဇံဒလိတံအတုလံစရဏံတိဘဝပါတမံယမကံဒုက္ခဒံတရဏံပဏမာမိဇိနံဆိုပရိတလုံးချလိုက်တာပေါ့နော်အဲ့လိုနဲ့108လုံးချလိုက်45မိနစ်တော့ကြာတယ်အဲ့ဒါစိတ်ပါတယ်ဆိုကျုပ်ကလည်းအဲ့ဒါပဲစိတ်တာဟုတ်ပြောတယ်တော့သူတို့နှစ်ယောက်ချင်းတူးနေကြတယ်အဲ့တော့အဲ့ဒီဟာစိတ်တဲ့ပုဂ္ဂိုလ်ကြီးကဓနသိတိပေါက်တယ်လို့လူကျင်တာရတယ်လို့ဆိုရတယ်ခုပရိသတ်တွေလည်းစိတ်ကြပေါ့ဗျာနော်ကဲတစ်ခေါက်လောက်ဆိုးပြသမအောင်ဘုံဘုံအရဟံဘိအန္တာဇယံဒုက္ကတံအမိတံဝိရဇံဒလိတံအတုလံစရဏံတိဘဝပါတမံယမကံဒုက္ခဒံတရဏံပဏမာမိဇိနံအဲ့ဒါဓနသိတိဂါထာတဲ့ယတိကြီးဥခန္တီဝချက်မင်းကြောင့်ဆရာတော်တို့တစ်လုံးစိတ်သွားတဲ့ဂါထာလေးပေါ့ဗျာနော်ရှေးဆရာတော်တွေလည်းရေးသွားကြလို့ပေါ့ပါဠိတော်တွေအထက်ကထာတွေဒီဃာတွေတော့ဒီဂါထာလေးမတွေ့မိဘူးနော်မတွေ့လည်းပဲဒါစွန့်လို့ရှိရင်ပြီးတာပဲမဟုတ်လားအစောတက်ပြီးရှိရင်လူရင်းပါပဲ